ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်မြေနာခေါ်စေတူပြင်းပြီးဆက်ကြောတက်တယောက်လိုပြောင်းလဲသွားတယ်သူမြေနာကိုထုတ်ကြွလာတယ်ညီနန်းသားရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်ညီနန်းသားကတော့လက်ရှိလိုက်စေလောကမှာ အရန်ကိုအောင်မြင်နေတဲ့အနုပညာရှင်တအူးပဲဖြစ်ပါတယ်ခင်ဗျာသူ့ဘဝဝင်တရုတ်ဆောင်သားသောရုပ်တရားဇလန်တွေတွေဟာလဲပရိသတ်တွေကြမှာအရန်ကိုနမိတ်ကြီးနေတာပဲဖြစ်ပါတယ်အသက်ကြီးပေမဲ့လည်းအောင်မြင်မှုတွေဆက်လက်ရရှိနေတာကြောင့်လည်းအနုပညာရှင်အချင်းချင်းတော့အားကြနေရပါတယ်ညီနန်းသားဟာသူ့ရဲ့မိသားစုဝင်များကိုစိတ်ချမ်းသာအောင်ဌာနရန်အတွက်အလုပ်တွေကြိုးစားနေပါတယ်သူ့ရဲ့လှုပ်ရှားမှုတွေကို
ဒီနေ့ဒီဗီဒီယိုကိုကြည့်ရှုခံစားနိုင်အောင်ဒီဗီဒီယိုဖိုင်လေးကိုခုပဲပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။